ကျွန်တော်တို့ရေလုံငန်းရှင်တွေလိုအပ်တဲ့ကုန်ပစ္စည်းနဲ့ဝန်ဆောင်မှုတွေကိုတနည်းအားဖြင့်မှာရနိုင်ဖို့နဲ့ကုန်ပစ္စည်းရေးသွေးအားနဲ့ချက်အတာချက်တွေကိုအမြန်ဆုံးသိဖို့ဒုတိယအကြိမ်အင်အားအဆောက်အုံနဲ့နေထိုင်မှုပြဝဲကိုဒီစမှာစက်သုံးရက်နေ့ကနေ16ရက်နေ့အထိတက်မတော်ခံမှာပြတာနေပါတယ်။လေးရကြပြတာနေတဲ့ဒီပြဝဲမှာအင်အားနဲ့ပတ်သက်တဲ့ပြကန်တွေကိုတို့အကြောင်းနဲ့ပတ်သက်တ
ပြည်သူနဲ့ချီတွေ့နိုင်ဖို့စီစဉ်ပေးထားတာဖြစ်တယ်လို့ပြဝဲတာဝန်ခံကိုနိုင်ဝင်းအောင်ကပြောပါတယ်။အေးရရောင်းနဲ့ပတ်သက်တဲ့ဒီအရာပြခန်းနေတော့ကွန်တိုရောင်းနဲ့ပတ်သက်တာရေးပြီးတော့ကျွန်တော်တို့စောက်လို့ရတော့ပစ္စည်းတွေအိမ်တွင်းအားစေပစ္စည်းတွေကိုကျွန်တော်တို့ကတနည်းအားထဲမှာအဆုံးနည်းနည်းနဲ့ကျွန်တော်တို့ဒီစီစဉ်ထားပေးကြရတဲ့သဘောတူပါပဲ။အေးရအဆောက်အုံရောင်းပြခန်းအိမ်တွင
ကျွန်တော်တို့ရဲ့ခင်မီပရီဘောကစရည်ပစ္စည်းတွေကိုကုမ္ပဏီဝန်း90ကစတင်တရား20မှာပါဝင်ပြသနေပါတယ်။အိမ်တွင်းအလားစင်ပစ္စည်းတွေဒီဇိုင်းတွေကိုပါဝင်ပြသနေတယ်။မတ်ဆိုးမြင့်မြတ်မင်းကတော့ပထမတစ်ချိန်ပြပွဲလုပ်တော့ကဒီဇိုင်းထက်စရည်ပစ္စည်းတွေကိုပဲပြပစ်ပြီးအခုဒုတိယအချိန်မှာဒီဇိုင်းကိုဦးစားပေးပြသထားတယ်လို့ပြောပါတယ်။ ဒီကြတာကျွန်တော်ဒီကြအချိန်ပြတာဝယ်ရှင်ပထမချိန်ပြတော့ကျွန်တော်ဒီဒီဇိုင်းနဲ့ဆိုင်တော့ဒီအိုင်တမ်ကိုဥမာရနိုင်တဲ့အိုင်တမ်အများကိုပဲဟိုကကြည့်ထားတာပေါ့နော်ဒီကကျွန်တော်ဒီလိုမျိုးပါဒီဇိုင်းနဲ့ဒီဘလိုင်းကိုရီးယားဘလိုင်းကိုအဲ့ဟာကျွန်တော်ဒီကပြထားတာပါရှင်ဒီကကျွန်တော်ဒီဇိုင်းကိုဥစားပြီးတော့ပြန်ပြထားပါရှင်နိုင်ငံတကာရဲ့အိမ်တွင်းအလှဆင်မှုပုံစံတွေကိုကုမ
Parajong. Siangong Long Siwai Muroma, Solo Yi Long and Imia Pia Lapi, Louie Tate Muri, Luria Luetsako Chizibo, Tanita Nimia Pia Lame Louie Dra, Luetsako Taku Puarelo, Omi Bison Solo Yiga go on can wing up your Piawari. ကျွန်တော်ကြီးကုမ္ပဏီညာလာကောင်းပါတယ်ကျွန်တော်မျိုးလိုမျိုးပေါ်တော့ဒီကေပေါ့ကုမ္ပဏီစီးတီးမှာလို့ကုန်းစားရှင်ကုမ္ပဏီညာလာကြီးတာဒီနေ့ထိုက်ပေါ်ဝိသိသိမှုရှော့ချနိုင်တယ်ပေါ့နော်အဲဒီဘုရောအင်းဒီယာရဲ့ညာလာရဲ့ညာလူရဲ့လည်းကျေကျေဝန်းဝန်းနဲ့ပြောပြောရှင်ပုံမင်းနိုင်လာမယ်နောက်ပြီးတော့ကျွန်တော်ကုမ္ပဏီဆိုရှင်ဘုရောစီးရရင်ပေါ့နော်ကုမ္ပဏီနဲ့ဒီကဘုရော